ချစ်ကလေးစားအားပါသောမိဘပြည်သူညီကောင်မောင်နှမများအားလုံးမင်္ဂလာပါခင်ဗျာမိဘပြည်သူခင်ဗျာဒီကနေ့ဆိုရင်2015ခုနှစ်ဇူလိုင်လ18ရက်နေ့ပဲဖြစ်ပါတယ်ဒီကနေ့ရန်ကုန်ပြည်သူစေယုံကြီးတွင်မှာရှိတဲ့ Trading Center မှာပြည်လို့ကျင်းပနေတဲ့စီဝေးခန္ဓာကတော့ပြည်အောင်စုတမရမြန်မာနိုင်ငံတော်နိုင်ငံတော်ဒုတိယတမရဒေါက်တာဆိုင်းမောင်ခမ်းဆိုရင်ကျွန်တော်ဒီရန်ကုန်ပြည်သူစေယုံကြီးတွင်မှာရှိတဲ့ဆောက်လုပ်များဆောက်လုပ်ရေးစီမံကိန်းနဲ့ပတ်သက်ပြီးတော့မှထပ်ရောက်လာတဲ့စီဝေးလည်းဖြစ်ပါတယ်ဒါကြောင့်မို့ဒီကနေ့စီဝေးခန္ဓာနဲ့ပတ်သက်ပြီးမှပြည်သူများသိရှိစေဖို့အတွက်ကျွန်တော် Skyline မှာတရေရယူချိုက်ကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ခင်ဗျာခန္ဓာကိုနေ့လယ်2နာရီအချိန်မှာစတင်ခဲ့ပြီးပြည်တော်စုတမရမြန်မာနိုင်ငံတော်ဒုတိယတမရဒေါက်တာဆိုင်းမောက်ခမ်းမှအဖွဲ့မှစကားပြောကြားပေးခဲ့ပါတယ်ဆလဘီရန်ကုန်ပြည်သူစေယုံကြီးတိစာရေးလုပ်ငန်းကော်မတီဥက္ကဋ္ဌရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးမြင့်စွေမှလည်းဆက်လက်တင်ပြခဲ့ပါတယ်ရန်ကုန်ပြည်သူစေယုံကြီးတိစာရေးလုပ်ငန်းကြီးကြပ်မှုဆက်ကော်မတီအဖွဲ့ခေါင်းဆောင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးဝန်ကြီးဒေါက်တာမြင့်သိန်းမှလည်းလိုအပ်သည့်များကိုဆက်လက်တင်ပြခဲ့ပါတယ်လက်ရှိပြည်ထောင်တော်တွင်ဘက်ကဖြစ်ဖြစ်တိုးတက်နိုင်သော QPS နှင့်အခမ်းအနားကိုပြည်ရည်ဆွေးနွေးနိုင်သော IPS များလည်းပါဝင်ရန်ကုန်ပြည်သူစေယုံကြီးပြုပြင်စေကာလစီမံခန့်ခွဲရေးဆက်ကော်မတီအဖွဲ့ခေါင်းဆောင်ကိုစားကုသရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်စီမံဘဏ္ဍာဒေါက်တာမြတ်ဝဏ္ဏဆိုမှလည်းဆက်လက်တင်ပြခဲ့ပါတယ်။ဒီလိုက်စီဝေးများဆောင်ရပြီးတော့ဖြည့်စီဆောင်ရပြီးရရှိပါတယ်။အခုနောက်ဆုံးဒီကျွန်တော်တို့ emergency မှာအခု50ကျော်ဖီဘာလို့လည်းဖြည့်စီဆောင်ရပြီးဖြစ်တော့တင်ပြဆလာဘီရန်ကုန်ပြည်သူစေယုံကြီးဒီဇိုင်းနီးပညာဆက်ကော်မတီဖွဲ့ကောင်းဆောင်ကျမရေးဝန်ကြီးဌာနကျွမ်းကျင်သူဒေါက်တာလှမြင့်မှလည်းလိုအပ်သည့်များဆက်လက်တင်ပြခဲ့ပါတယ်တို့ဒီလူကြီးရဲ့အကြေချိုးမှာကျွန်တော်ရန်ကုန်တိုင်းပြည်သားတွေကျမစေယုံနဲ့လူကြီးရဲ့အကြေချိုးဘောက်ပိုက်ကိုဆက်လာတယ်ကျွန်တော်လည်းပြည်ညာလုပ်ရဆိုရင်ဒီလိုပတ်ကဘက်ပါတော့ population ဒီနေ့ကတော့ကျွန်တော်တို့ဒီနိုင်ငံတော်ဒုတိယသမ္မတကြီးကကျွန်တော်တို့ရန်ကုန်ပြည်သူ့ဆွေကြီးတိုးချက်ပြုပြီးမှုမှန်ပြင်ဆင်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့တိုးတက်မှုကိုလာရောက်ပြီးတော့ကြီးစုပြီးတော့လိုအပ်တာတွေပံ့ပိုးမဲ့ကျွန်တော်တို့ညှိနှိုင်းအစီအစဉ်လေးပဲဖြစ်ပါတယ်ဗျ။ဟောကျွန်တော်တို့ရန်ကုန်ပြည်သူ့ဆွေကြီးမှာတော့လွန်ခဲ့တဲ့နှစ်နှစ်လောက်ကစပြီးတော့ကျွန်တော်တို့ရန်ကုန်ပြည်သူ့ဆွေကြီးရဲ့ဒီကျွန်တော်တို့ဒီအတွင်တံရောအနှစ်တာရောပေါ့တိုးတက်အောင်ကျွန်တော်တို့ဆောင်ရွက်နေခြင်းဖြစ်ပါတယ်ဗျ။အတွင်တံအနေနဲ့ကတော့ကျွန်တော်တို့ဒီအစာအုပ်တွေပေါ့နော်အစာအုပ်တွေကဟိုရခင်တော့ကတော့ကျွန်တော်တို့အဆောင်6ခုပေါ့နော်ဒုနာထားတဲ့အဆောင်6ခုရှိပါတယ်အဲ့ဒီအဆောင်6ခုကလည်းနှစ်90နဲ့နှစ်ကျွန်တော်တို့136နဲ့အထိဟိုဟာပေါ့ဟိုတက်တန်းရှိနေတဲ့အဆောင်များဖြစ်ပါတယ်ဗျအဲ့တော့အခုနောက်ပိုင်းမှာကျွန်တော်တို့နိုင်ငံတော်ကလည်းဒီပြည်သူလူထုအတွက်ဒီစိုက်တုတ်ကုန်ကြောင်းဝေးကြဆင်းအောင်ဆိုပြီးတော့ဒီစေဝါနဲ့ဇန်နဲ့ဝင်ဆောင်မှုတွေလည်းထောက်ပံ့လာတဲ့အတွက်လူနာတွေပိုများလာပါတယ်ဗျဒီ9နှစ်အတွင်းမှာလူနာတွေ3ဆလောက်ထိတက်လာပါတယ်ကျွန်တော်2008ခုနှစ်ကအတွင်းလူနာဆိုရင်2000ခွဲတက်ခဲ့တာအနေမှာအခုဒီပြီးတဲ့2014ခုနှစ်မှာ6100ကျော်ထိတိုးတက်များပြားလာပါတယ်ဗျအဲ့ဒါကြောင့်ကျွန်တော်လက်ရှိရှိတဲ့အဆောင်အနေနဲ့ပေါ့လေလုံလောက်မှုရှိတဲ့အတွက်ကျွန်တော်တို့ကဟိုအဆောင်9ရက်ဆောင်တက်တကူ2014-15ကျွန်တော်ဗန္ဓာရင်းနှစ်မှာဆောက်လုပ်ခဲ့ပြီးဖြစ်ပါတယ်ဗျအခုဒီနှစ်မှာလည်းကျွန်တော်တို့ဒီ2015-16ဘဏ္ဍာရေးမှာလည်းစနစ်ထက်လူနာဆောင်တစ်ခုဆက်လက်ဆောက်လုပ်ဖို့စီစဉ်နေပါတယ်ဗျ။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒုတိယသမ္မတကြီးဦးစီးတဲ့ကျွန်တော်ရန်ကုန်ပြည်သူ့ဆောင်ကြီးတို့ချက်ပြုပြင်မုံမှန်ပစ္စည်းကော်မတီအနေနဲ့ခုနကကျွန်တော်ပြောလို့ပေါ့လေအသွင်တံတန်ရောနှစ်တာရောတုတ်တက်အောင်ဆောင်ရွက်ပေးခြင်းဖြစ်ပါတယ်ခင်ဗျာ။အသွင်တံတန်ရကဒီလိုအပ်တဲ့အစားအဝေးတွေကိုတို့ချက်ဖွဲ့စည်းဆောင်ရွက်နိုင်အောင်လို့ဟိုပြုလုပ်ပေးတယ်လို့ပေါ့အနှစ်တရအနေနဲ့လည်းကျွန်တော်တို့ရဲ့ကုသရေးဆွမ်းဆောင်ရည်မြင့်မားဖို့ပေါ့နော်ဆွမ်းဆောင်ရည်မြင့်မားဖို့ဆိုတော့ဆက်ပစ္စည်းကိရိယာတွေလည်းခင့်မိဖို့လိုပါတယ်ဗျာဒါတွေလည်းတင်ငန်းတော့ budget နဲ့ကျွန်တော်တို့ဝယ်ယူဖြည့်ဆည်းမှုများလုပ်ပြီးတော့ကျွန်တော်တို့အဆင့်မြင့်မီကုသနိုင်အောင်ဆောင်ရွက်ပေးတယ်လို့ကျွန်တော်တို့ရဲ့ဟိုဆရာဝန်ဘိုင်းနဲ့သူနာပြူဘိုင်း technician ဘိုင်းတွေမှာလည်းကျွန်တော်တို့ဟို capacity building ပေါ့သူတို့ရဲ့ဒီဆွမ်းဆောင်ရည်မြင့်မားရေးအတွက်လည်းကျွန်တော်တို့တင်နန်းတွေပို့ချပါတယ်ပြည်တွင်းတင်နန်းတွေရှိတယ်ပြည်ပတင်နန်းတွေလည်းဆောင်ရွက်ပေးနေပါတယ်ဗျချန်ကုန်ပြည်သူစေယုံကြီးဘန္နာငွေစီမံခန့်ခွဲမှုဆက်ကော်မတီဖွဲ့ဝင်ကျမ်းမာရေးဦးစီးဌာနဒုတိယညွှန်ကြားရေးဘူဘန္နာရေးဦးဝင်းဦးမှလည်းလိုအပ်သည့်များတင်ပြခဲ့ပါတယ်ခင်ဗျာအခမ်းအနားအစီအစဉ်အားကျမ်းမာရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာဝင်းမြတ်မှလိုအပ်သည့်များကိုတင်ပြခဲ့ပြီးပြည်တော်စုတမရမြန်မာနိုင်ငံတော်ဒုတိယတမရဒေါက်တာဆိုင်းမောင်ခမ်းမှနေကုန်းချုပ်အမှာစကားပြောကြားပေးခဲ့ပါတယ်
ခန်းသားစီစဉ်ပြီးမှာတော့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆိုင်းပေါင်ခန့်မှာပြုပြင်မွမ်းမံပြီးအစာအုပ်များနဲ့ဆေးရုံရှိလူနာများကိုလိုက်လံကြည့်ရှုပြီးလူနာများအားအပိစကကြောကြားပေးခဲ့ပါတယ်ကျင်းလေးသာအပါတော်မိဘပြည်သူညီကောင်မောင်နှမများခင်ဗျာဒီကနေ့ကျွန်တော်တို့သတင်းရယူရိုက်ကူးပေးထားတဲ့အစီအစဉ်ကတော့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆိုင်းမောင်ခဲနဲ့အဖွဲ့ဝင်တွေဟာရန်ကုန်ပြည်သူ့စေယုံကျွန်းမှာပြုလုပ်တဲ့ကျွန်တော်တို့အဆောက်အအုံများတိုးချက်ပြုပြင်တဲ့သက်ဆိုင်တဲ့အစည်းအဝေးကိုတက်ရောက်လာတဲ့မြင်ကွင်းများပဲဖြစ်ပါတယ်ခင်ဗျာဒါပြင်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆိုင်းမောင်ခဲနဲ့အဖွဲ့ဝင်တွေအားဆိုရင်ရန်ကုန်ပြည်သူ့စေယုံကြီးအတွင်းမှာဆောက်လုပ်ထားတဲ့အစ်စ်ဆောက်လုပ်ထားတဲ့ပြုပြင်ထားတဲ့အဆောက်အအုံများကိုလည်းလေ့လာကြည့်ရှုခဲ့တဲ့မြင်ကွင်းများပါမိဘပြည်သူများမြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရန်ကုန်ပြည်သူစေယုံကြီးအားဆိုရင်နှစ်စဉ်နှစ်တိုင်းစေယုံတက်လူနာအိုးရပုံမှန်များပြနေတာဖြစ်တဲ့အတွက်ခုလိုတိုးချက်ဆောက်လုပ်ထားတဲ့အဆောက်အဦတွေကြောင့်ပုံမှန်အဆင်ပြေနေတယ်လို့လည်းသိရှိရပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ကဒီကနေ့သတင်းရယူရိုက်ကူးတင်ဆက်ပေးမှုစီစဉ်ကိုမိဘပြည်သူများကိုရနာခွင့်ပြုပါလို့ပြောကြားရင်းနဲ့မိဘပြည်သူများနှုတ်ဆက်ပါစေခင်ဗျာ။ကြည့်ရှုအားပေးနေကြတဲ့မိဘပြည်သူညီကောင်မောင်နှမများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။